နိုင်ငံ့မဟာจุฬาလង្ကูဘုဒ္ဓတက္ကတောတို့နေလုံနဓမ္မမောင်မဲစေနာရှင်များအသည်မှတွားရောက်လှူဒန်းမှုထိုင်းနိုင်ငံအယုဒ္ဒယရှိမဟာจุฬาလကော International Buddhist Study College မှာတည်ရင်တုံးပြီးစာပေများလှူပါးစီပိုးနေတဲ့မြန်မာနိုင်ငံရှိတန်ခါတော်အရှင်သူမြတ်များနဲ့သီလရှင်ဆရာလေးများအားထိုင်းနိုင်ငံရှိနေလုံနဓမ္မမောင်မဲစေနာရှင်များအသည်မှဝိတုဝေဆံစီနဲ့တရားလူပဲပြည့်စည်အဆုအစုတွေကိုတွားရောက်လှူဒန်းမှုဖြစ်ပါရရှင် မဟာจุฬาလង្ကွန်းอินเตอร์เนชั่นแนลဗုဒ္ဓတရားခွဲကျောင်းမှာမြန်မာနိုင်ငံမှတန်ဂါရိုအရှင်သူမြတ်အပါ400ကျော်ကစာပေကျမ်းဂန်တွေလေ့လာဆည်းပူးလျက်ရှိရလို့သိရပါပါတယ်။ဒီကနေ့မှာမြန်မာနိုင်ငံမှစာပေလေ့လာဆည်းပူးနေကြတဲ့တန်ဂါရိုအရှင်သူမြတ်49ပါးနဲ့ဆရာလေး9ပါးတို့အား၄ဇွန်ဆက်ကလှူဒါန်းပြီးတော့အချို့ပဲဘောဇင်နဲ့ဝိတုနဲ့စံစီနဲ့ငါးတတ္တပုရိကိုလည်းလှူဒါန်းခဲ့တယ်လို့သိရပါပါတယ်။ တကြကြံရှိနေတဲ့တန်ငါတော်များအတွက်လည်းစံစီနဲ့ငါးတတမှုတွေကိုလည်းလှူဒန်းခဲ့တယ်လို့သိရပါသေးရှင်။မဟာจุฬาလောင်ကော IBSC မှာမြန်မာ၊ဘီရန်နိုင်ငံ၊ကမ္ဘောဒီးယားသီရိလင်္ကာစားတဲ့နိုင်ငံတကာမှာတန်ငါတော်အရှင်သူမြတ်အပေါင်းစပါးလေးလာသင်ယူနေကြတယ်လို့သိရပါသေး යි ။ IBSC ရှိတန်ငါတော်အရှင်သူမြတ်အပေါင်းတို့ဟာကိုစည်းနဲ့ကိုစပါးလေးလာသင်ကြားနေကြတဲ့နိုင်ငံတကာမှာရှိတဲ့တန်ငါတော်တွေမှာအခဲခဲတချို့ရှိကြအောင် ထိုင်းနိုင်ငံရှိတခြားသောလူမှုရေးအသိအဖွယ်များကိုလည်းတွားရောက်လှူတန်းနိုင်တယ်လို့အသိပေးရပါသေးရှင်။အခုနှလုံးနာဓမ္မမောင်မေစင်နာရှင်များအသင်းဟာနေ့စဉ်တွားရောက်လှူတန်းလျက်ရှိကြတဲ့အပြင်သုံးလတစ်ခါလီလာတစ်ခါဓမ္မမဟောတနည်းမှာနှစ်ခါခန့်အလင်းတင်တို့တွားရောက်လှူတန်းမှုရှိရလို့သိရပါဗါတယ်။နှလုံးနာဓမ္မမောင်မေစင်နာရှင်များရဲ့ကုသကမှုကိုအားလုံးသာဒုခဆိုးနိုင်ကြဖို့ကျမတို့ရဲ့ချော့မကယ်စင်မှပြန်လည်မျှဝေဖော်ပြပေးလိုက်ခြင်းဖြစ်ပါတယ်ရှင်။